ောင်းနဲ့ဒုမတ်နေတကယ်ဒီပေါ်ကြီးစစ်စစ်ကိုသွားမယ်ဆိုရင်ဖန်ကြီးတော့အားလုံးအများဆုံးပြစ်ပေးဖို့ပဲပြောချင်ပါတယ်ဟုတ်ပြန်ပါတယ်ကောင်းပြီပါမဆုံတွေအနေနဲ့ပေါ့ဒီနေ့အစိုးရတဲ့လက်ထက်မှာဇရုထအချိန်မြောက်ဖြစ်တဲ့လွန်ငင်းချမ်းသာကွင်ကိုအင်းစိန်တောင်ရှိမှာလာရောက်ဆောင်ဆန်းရတဲ့အကြောင်းရင်းလေးပြောပြပေးပါအောင်ခင်ဗျာကျမတို့ကဒီကနေနိုင်ငံချင်းသားရဲ့လွတ်မြောက်လို့ကျမတို့ကြားလို့ပါနော်ဒီကနိုင်ငံချင်းသားရဲ့စိုးရိမ်တွေကျမတို့နာပြီးတော့ပေါ့နော်နာပြီးတော့နိုင်ငံချင်းသားရဲ့ဆောက်မှုတွေချိုးတာပေါ့လွတ်လာမယ်နိုင်ငံချင်းသားရဲ့ဘယ်လောက်လွတ်မယ်ဆိုတော့ကျမတို့မသိရဘူးကျမတို့နယ်ကိုဘယ်လောက်လွတ်မယ်ဆိုတာမသိရသေးပေမဲ့လွတ်မယ်ဆိုတော့ပေါ့အဲအမတို့ရဲ့ရင်းထဲမှာဘယ်လိုခံစားရလဲခင်ဗျာကျမတို့ကတော့ပေါ့နိုင်ငံချင်းသားတွေဟိုလွတ်လာမယ်တိုင်းသားကောင်းဆောင်တွေရောကျောင်းသားကောင်းဆောင်တွေရောပါရင်ကျမတို့ငင်းရထားပါတယ်အဲအဲ့ဒီအပေါ်မှာကျမတို့စိတ်လုံရှားနေပါတယ်ဝမ်းလုံးဝမ်းသာနေပါတယ်တရားမှာဟောကျောင်းသားကောင်းဆောင်တွေတဲ့ပေါ့ဒီနေ့နိုင်ငံတော်ဆိုရအစ်စ်လက်ထက်မှာသရုပ်ထချင်းမြောက်လူငယ်ချမ်းသာဝင်ပေးတဲ့အပေါ်မှာပေါ့အဲနိုင်ငံချင်းသားတွေတော်တော်များပါမယ်လို့ယုံကြည်ထားလားခင်ဗျာသိရှိထားပြီလားဆိုတာလေးပြောပြပေးပါအောင်ခင်ဗျာသိပါတယ်တချို့တော်တော်များများပါတယ်အကုန်လုံးနီးပါးတော့ပါတယ်တချို့အောက်ပိုင်းနဲ့ငွေတဲ့အမှုပဲတချို့တော့ကြံတယ်လို့ကြားတယ်ဗျာကြံတဲ့လူကတော့ကျွန်တော်တို့ရဲဘော်ရဲဘယ်ကျွန်တော်မှုပဲမြို့ကိုနိုင်ပါဝယ်အားလုံးလွတ်တယ်ဆိုတော့ကြားပါတယ်ဟုတ်ကဲ့650တယောက်လွတ်မဲ့အထက်မှာပေါ့နိုင်ငံရေးကျင်းသားဘယ်နှစ်ယောက်လောက်ပါတယ်လို့များသိရှိထားပါပြီလဲခင်ဗျာအဲကျွန်တော်အတိအကျမသိရသေးဘူးဗျာအဲ့မှာဟိုထောင်လိုင်းကြီးတွေလည်းပါတယ်လို့ကြားပါတယ်အမေကိုနိုင်လို့ကိုကြီးလိုအောင်ပုံပါတယ်ဘုရားတော်ပါဒီမောင်ကလည်းအမီးပြားကြီးပြတ်လာတယ်လို့မသိရဘူးကိုနေတူအနေနဲ့နေ့အင်းစိန်ထောင်ရှိကိုလာရောက်ပြီးတော့ဟိုဆောင်းဆိုင်ရတဲ့အခါမှာပေါ့ဒီနိုင်ငံအကျဉ်းသားတွေလွန်မြောက်မှုအတွက်ခန်းစားချက်ကလေးပြောပြပေးပါအောင်ခင်ဗျာဟုတ်ကဲ့ပါတော့ဒီနေ့ရဲ့ဟိုနိုင်ငံကျန်းသာကွင်းတွေမှာနိုင်ငံရဲ့အကျဉ်းသားတွေပါမယ်ဆိုကြတယ်ဟိုပါလိစရင်တော့ဟိုကျွန်တော်တို့ဝင်သားရတယ်ဒါပေမဲ့စောင့်ကြည့်ရမယ်သိစိတ်ဆိုတော့အတွက်စောင့်ကြည့်ရမယ်ကြီးပါဒီကြီးပါအဲပါဟုတ်ကဲ့ပါမင်းမင်းပါGinya, Ginya, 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 Gin